Hello မင်္ဂလာပါ Training Service Platform နဲ့ကြိုဆိုပါတယ်ကျွန်တော်ဒီနေ့ပြောပြအောင်မယ့်အကြောင်းအရာမှာတော့ Microsoft Teams မှာကျွန်တော်အနေနဲ့ Teams Meeting တွေဘယ်လိုလုပ်လို့ရလဲဆိုတဲ့အပိုင်းကျွန်တော်ပြောပါမှာဖြစ်ပါတယ်ဆိုတော့ကျွန်တော် Lab ပြီးစားလိုက်ကျွန်တော်ပထမဆုံးပေါ့နော်အဲကျွန်တော်ဒီ Teams ကိုတစ်ချက်ဝင်ထားဖို့လိုတယ်ပြီးလို့ရှိရင်ကျွန်တော်အနေနဲ့ဒီ Chat Teams ပြီးလို့ရှိရင်ကျွန်တော် Calendar ရှိတယ်ပေါ့နော်ဆိုတော့ Calendar ဘက်မှာကျွန်တော်တစ်ချက်ပြပါပါမယ်ဆိုတော့ဒီမှာကျွန်တော်အနေနဲ့ပုံမှန်ပေါ့နော်ဒီ calendar မြင်တဲ့အချိန်မှာကျွန်တော်ဒီ Microsoft နေပါ Powerful calendar ကိုကျွန်တော်နေ support လုပ်ပေးတာအဲဆိုတော့ calendar ကြည့်ဖို့တည်တယ်မဟုတ်ဘူးကျွန်တော်ဒီမှာ meeting invitation တွေလုပ်လို့ရတယ် live event တွေလုပ်လို့ရတယ်ဒီပိုင်းတွေလုပ်လို့ရပါတယ်ကျွန်တော်ဒီသင်ခန်းစာမှာကျွန်တော် new meeting ဘယ်လိုလုပ်လဲဆိုတာကိုကျွန်တော်ပြောပြအောင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီမှာ schedule meeting ကိုကျွန်တော်တစ်ချက်သွားလိုက်မယ်ဆိုတော့ဒီ act တိုက်တယ်ပေါ့နော် act တိုက်တယ်မှာတော့လူချင်းတွေဒီ meeting တိုက်တယ်အနေနဲ့သတ်မှတ်လို့ရတယ်ကျွန်တော်ဒီမှာတော့ meeting လို့ပဲထည့်လိုက်မယ်ဆိုတော့အောက်မှာကြားလို့ရှိရင်ကျွန်တော်ဒီ require attendees ပေါ့ကျွန်တော်အနေနဲ့ဒီတက်ရောက်မဲ့လူကိုကျွန်တော်အနေနဲ့ invite လုပ်လို့ရတယ်ဆိုတော့ဥပမာထားပါတော့ကျွန်တော်မောင်မောင်ပေါ့ဒီလိုမျိုးကျွန်တော်ထပ်ထည့်လို့ရတယ်လူချင်းမင်းနဲ့ outside organization အနေနဲ့တွဲပြီး meeting လုပ်မယ်ဆိုလို့ရှိရင်လည်းသူတို့ရဲ့မေးပြီးဆုံးထည့်လိုက်ရဥပမာoutlook.com စသဖြင့် join နေねဒီလိုမျိုးတုံးလို့ရပါတယ်ပြီးလို့ရှိရင် option နေနေပေါ့ကျွန်တော်ထပ်ထည့်လို့ရတယ်ဥပမာ secondary person နဲ့တယောက်ယောက်ထည့်ခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်ထည့်လို့ရပါတယ်ဆိုတော့ဒီလိုမျိုးတုံးလို့ရတယ်အဲ့ဒါပြင်ကျွန်တော်နေဘယ်နေ့မှာ meeting invitation လုပ်မှာလဲဆိုတာမျိုးကျွန်တော်ရွေးချယ်လို့ရတယ်ဥပမာကျွန်တော်30ရက်နေ့မှာလုပ်မှာလားစသဖြင့်ကျွန်တော်ရွေးချယ်လို့ရတယ်အဲ့ဒါပြင်ဘယ်အချိန်မှာလုပ်မှာလဲဥပမာကျွန်တော်နေတဲ့ဒီ12နာရီမှာလုံးမှာလားမနက်9နာရီခွဲမှာလုံးမှာအစားအသောက်ရွေးချယ်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်အနေနဲ့ဒီမှာဘယ်နှစ်နာရီလဲဘောဥမာ1နာရီလုံးမှာလားနာရီခွဲ2နာရီအစားအသောက်ကျွန်တော်အနေနဲ့ရွေးချယ်လို့ရတယ်အဲ့ဒါအပြင်ကျွန်တော်အနေနဲ့ဒီဘေးမှာရှိတဲ့ဒီ all day ပေါ့ဥပမာလူချင်းမင်းအနေနဲ့ဒီ meeting ကိုနေတိုင်းလုပ်ဖို့လိုအပ်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်အနေနဲ့အမှန်ကြီးလေးချက်ထားဖို့လိုတယ်ဆိုတော့ daily မလုပ်ဖြစ်ဘူးဆိုလို့ရှိရင်လည်းကျွန်တော်အနေနဲ့ဖြုတ်ထားလို့ရဒီလိုမျိုးကျွန်တော်အနေနဲ့သုံးလို့ရပါဒါအပြင်ဒီမှာ text or rapid ပေါ့ဆိုတော့အစိုးရအခုလူချင်းမင်းအနေနဲ့ meeting invitation လုပ်လိုက်တယ်နောက်တစ်ချိန်ဒီဟာမျိုးထပ်မလုပ်ဘူးပေါ့နော်နောက်မှနောက်တက်တက်တခုထပ်လုပ်မယ်ဆိုလို့ရှိရင်လည်း rapid မလုပ်ထားဘဲနဲ့ထားလို့ရတယ်ဒီလိုမျိုးရွေးချယ်လို့ရတယ်အခြားဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ Monday to Friday daily weekly အစသဖြင့်ဒီမှာအများရွေးချယ်လို့ရသေးတယ်ဆိုတော့အဲ့ဒါအပြင်နောက်တစ်ဒီ channel ပေါ့နော်ဆိုတော့ channel မှာကျွန်တော်အနေနဲ့ဘာလုပ်လို့ရလဲဆိုတော့ဥပမာပေါ့နော်လူချင်းမင်းအနေနဲ့ဒီ business မှာဆိုလို့ရှိရင်လည်းကျွန်တော် marketing channel မှာ meeting လုပ်မယ်ဆိုလို့ရှိရင်လည်းဒီ marketing နဲ့ကလိုအပ် user အနေနဲ့ try လို့ရတယ်ဒီလိုမျိုးကျွန်တော်နေသုံးလို့ရပါဆိုတော့ကျွန်တော်ဥမာဒါ EC မှာကျွန်တော် channel ထဲမှာထည့်လိုက်မယ်ဒါဆိုလို့ရှိရင် EC department ထဲမှာပါဝင်မဲ့လူတွေနဲ့ကျွန်တော် meeting လုပ်လို့ရတယ်ဒီလိုမျိုးကျွန်တော်သုံးလို့ရပါဆိုတော့အောက်မှာ location ထည့်လို့ရတယ်ဥပမာကျွန်တော် organization မှာဆိုလို့ရှိရင်လည်း organization meeting room ရှိမယ်ဆိုလို့ရှိရင်လည်းဥပမာ room 1မှာလုပ်မယ်ဆိုပါစို့ဒီလိုမျိုးကျွန်တော်အနေနဲ့ရွေးချယ်လို့ရပါတယ်ဆိုတော့ပြီးလို့ရှိရင် room အနေနဲ့ဒီမှာ email body တစ်ခုထပ်ပြီးဖြည့်ဆွဲလို့ရတယ်ဥပမာဒီကအစားသဖြင့်ကျွန်တော်အနေနဲ့ဒီမှာထားလို့ရပါဆိုတော့ဒီလိုမျိုးသုံးလို့ရတယ်အဲ့ဒါပဲဒီမှာကျွန်တော်အနေနဲ့ time zone ပေါ့နော်တခါလေမှာ time zone လွဲနေတဲ့လားမျိုးရှိတယ်ဆိုတော့time zone လေကျွန်တော်အနေနဲ့ပြန် check လုပ်လို့ရတယ်ဆိုတော့ဒီလိုမျိုးသုံးလို့ရပါအဲ့အပြင်ဘေးမှာပါတဲ့ဒီ scheduling system ဒီကဘာလဲပေါ့ကျွန်တော်တစ်ချက်ဝင်ကြည့်အောင်ဆိုလိုတာကလူချင်းမင်းအနေနဲ့ invitation မှာကျွန်တော်အနေနဲ့ user ထည့်လိုက်တယ်တခါလေကြားလို့ရှင်ဒီ user တွေနဲ့ကျွန်တော်ထည့်လိုက်တဲ့အချိန်မှာမအားတာမျိုးဖြစ်နိုင်တယ်ဒီလိုမျိုးအချိန်တွေမှာဆိုလို့ရှင်ကျွန်တော်အနေနဲ့ဒီ scheduling system မှာကြည့်လို့ရဥပမာသူကဒီအချိန်မှာအခြား meeting ရှိတယ်ဆိုပါဆိုဒီလိုမျိုးဆိုလို့ရှင်ကျွန်တော်အနေနဲ့ rapper အနေနဲ့ဖြစ်နေဆိုတော့ဒီလိုမျိုးပြန်ချက်ပြီးတော့ကျွန်တော်ဒီအချိန်မှာ meeting လုပ်မှာလဲဆိုတာမျိုးကိုပြန်ပြီးတော့ရွေးချယ်လို့ရတယ်ဆိုတော့ဒီလိုမျိုးသုံးလို့ရပါပြီးလို့ရှင်တော့ကျွန်တော်အနေနဲ့ meeting ကို distant ဆိုပြီးကျွန်တော်လုပ်လို့ရတယ်ပေါ့ဆိုတော့ဒီလိုမျိုးကျွန်တော်အနေနဲ့လုံးဆောင်လို့ရတယ်အဲ့ဒါအပြင်ကျွန်တော်အနေနဲ့ဒီ themes ကဒီ general ထဲမှာလည်းကျွန်တော်အနေနဲ့သွားကြည့်လို့ရတယ်ဆိုတော့ကျွန်တော်တစ်ချက်သွားကြည့်လိုက်မယ်ဆိုတော့ easy department ရှိမယ်ဒီ general ထဲမှာကျွန်တော်အနေနဲ့
So, aku cuma tenai tungsen ni pun, no. So, di mana cuma ni pola ide hau ni alih me, so meeting, penanai le, sahaja pun cuma di mana jilu ya. So, internet organisation ni ni le cuma ni di lula gugu di join Microsoft Teams meeting, so biar join lu ya tu, cuma dia ni le join so biar lulu ya. So, cuma ni di lumba check lulu ya. Cuma jono ni pihak bici lu ya me, so tungsi ya ni mah kau na ya ni, di dia awak no kau kau, satu pihak jono ni macam bici lu ya. Dah solusi lu jemini ni diklaim dah mah, labi lo, tapi ni mah meeting sih dia sura me jono pihak bici cak lu ya ba, so meeting ule dia ni lu lebu cak lu ya. Halo macam tu tu mah, di tengah ni ada lau ba be, jono tengah ni mah satu ba me.